มิงลาบะดาวไชน์เกลี้ยจ้าใหม่ปัญญาวิชาในงานนี้จุสุบาร์เลยจันทร์ว่ารอเกลี้ยทุกุสยามเองดาวไชน์ไม่พิบาร์เลยมีบาร์เรนเนี่ยมีมีเยตัตมีเรโกอัตโตซงอภิเษกซงก้าวมงซงเชิญดุลีเรพิเศษจันทร์บาร์เลยเกลี้ยนี่เป็นกับจีเมสุยมีบาร์เรอโพควาเรอูลีอัตโตรีเนี่ยมีตาซูเวนอาลองฮาเกลี้ยนี่ถวยสัมจัปกุรีเป็นพิบาร์เลยอัตุยวามะปกุรีเป็นพิบาร์เลยဒီဗီဒီယိုလေးမှာတော့မိဘတွေအနေနဲ့မိသားစုဝင်အနေတွေအနေနဲ့ကလေးတွေအရှိမမာယွန်းနေတဲ့အပြုအမူတွေသို့မဟုတ်ကလေးတွေကိုစုံမတဲ့အခါမှာပြုလုပ်လို့ရှိတဲ့အမာယွန်းနေတဲ့ကမာယွန်းလို့ရှိတဲ့အချက်ကိုချက်ကိုပြောပြပါမှာဖြစ်ပါတယ်။နံပါတ်1တင့်ရဲ့ကလေးကိုစူးစမ်းရှာဖွေခွင့်မပြုခြင်းသို့မဟုတ်ပိတ်ပေခြင်းကလေးတွေရဲ့တဘာဝဟာပြေးလွှားစော်ကစားရင်းနဲ့တချို့အရာတွေကိုစူးစမ်းလေ့လာပြီးတော့သိရှိလာတတ်ပါတယ်။တခါတရံပြေးလွှားစော်ကစားရင်းခိုက်မိပြီးတော့သွေးကြည်ဥထန်ရလေးတွေရတတ်တာသို့မဟုတ်နာကျင်မှုလေးတွေခံစားရတာတွေဖြစ်တတ်ပါတယ်။အဲ့ဒီလိုဖြစ်မှဆိုလို့ခိုက်မိမှဆိုလို့ကလေးတွေကိုကစားကွန်းပိတ်ပင်တာဟာကလေးတွေရဲ့စူးစမ်းလေ့လာခွင့်ကိုပိတ်ပင်တာမျိုးဖြစ်တဲ့အတွက်ကြောင့်ကလေးတွေရဲ့ကာယဖွံ့ဖြိုးမှုတွေဒါမှကညာနာဖွံ့ဖြိုးမှုတွေပါထိခိုက်သွားစေနိုင်ပါတယ်။နံပါတ်1မိမိသားသမီးတွေကိုတခြားသောကလေးများနဲ့တစ်ချိန်လုံးနှိုင်းရှင်ပြီးပြောဆိုဆုံးမတခြင်းမိဘတွေဟာကိုယ်ကလေးတွေရဲ့အတန်းထဲမှာရတဲ့ great အဆင့်တွေကိုတခြားကလေးတွေရဲ့ great တွေအဆင့်တွေနဲ့နှိုင်းရှင်ပြီးပြောဆိုဆုံးမတကြပါလေအဲ့ဒီလိုနှိုင်းရှင်ဆုံးမခြင်းဟာကလေးတွေရဲ့ self confidence လို့ခေါ်တဲ့မိမိကိုယ်ကိုယုံကြည်မှုရှိခြင်းစွမ်းရည်ကိုကျဆင်းစေနိုင်ပါတယ်ဒါကြောင့်မိမိရဲ့ကလေးကိုတခြားကလေးတွေနဲ့ရှင်ပြီးဆုံးမတာမျိုးခဏခဏမလုပ်ပါနဲ့။နံပါတ်3ကလေးတွေရဲ့တချို့သောပြုပြင်စရာလိုတဲ့မကောင်းတဲ့အမှုအကျင့်တွေအပေါ်ချိန်ချောက်ပြောဆိုအော်ဟစ်ငေါငန်ခြင်းချိန်ချောက်ပြောဆိုခြင်းလူရာထက်ပိုတဲ့စူပူငေါငန်ခြင်းတွေဟာ child abuse လို့ခေါ်တဲ့ကလေးတငယ်ညှဉ်းပန်းနှိပ်စက်ခြင်းတစ်မျိုးပဲဖြစ်ပါတယ်အဲ့ဒီလိုပြောဆိုငေါငေါင်းလိုက်ခြင်းအဖြစ်ကလေးတွေဟာသူတို့ကိုယ်သူတို့တံပိုးထားမှု self esteem ရော့ကျသွားစေနိုင်ပါတယ်နံပါတ်၄ကလေးတွေရဲ့ရှေ့မှာမိဘတွေအဖိုးအဖွားတွေမိသားစုဝင်လူကြီးတွေအချင်းချင်းရံဖြစ်စကားများခြင်းကလေးတွေရဲ့ရှေ့မှာအခုလိုမိဘတွေနဲ့သို့မဟုတ်မိသားစုဝင်တွေအချင်းချင်းခဏခဏရံဖြစ်စကားများအော်ဟစ်ခြင်းဟာကလေးတွေရဲ့စိတ်ခံစားမှုဝေဒနာတွေကိုရရှိစေတတ်ပြီးတော့စိတ်ကြမ်းမာရေးကိုထိခိုက်စေနိုင်ပါတယ်။ဒါအပြင်ကလေးတွေရဲ့အပြုအမူတွေဟာလည်းလူကြီးတွေကိုအတုခိုးလာတတ်ပြီးစိတ်တိုးစိတ်ဆက်လွယ်လာရံမူလာတတ်တာတွေဖြစ်လာနိုင်ပါတယ်။နံပါတ်5အရာရာနေရာတကာမှာပြည့်ပြည့်စုံတဲ့တော်တဲ့ကလေးတစ်ယောက်ဖြစ်အောင် perfect child ကလေးတစ်ယောက်ဖြစ်အောင်အရန်ကြိုးစားခြင်းမိဘတွေအနေနဲ့ကိုသားသမီးလေးကိုပြည့်ပြည့်စုံတဲ့ perfect child ဖြစ်စေခြင်းနဲ့ဆန္ဒရှိတဲ့အတွက်ကြောင့်မလို့မိဘတွေဟာကလေးတွေရဲ့အသက်အရွယ်နဲ့မလိုက်ဖက်နိုင်တဲ့စီမင်းစီကံတွေလောက်ဆောင်ရမယ့်အချက်တွေကိုပြင်းပြင်းထန်ထန်တကြွမမတ်ခြားရကြပါလေအခုလိုတင်းကျပ်လွန်တဲ့စီကံတွေကြောင့်မလို့မိဘနဲ့သားသမီးကြားထဲမှာစိတ်ခံစားမှုတွေဝေးကွာသွားပြီးတော့ရင်းနှီးရွေးထွေးမှုနှေးပါသွားစေတတ်ပါလေနံပါတ်6နံပါတ်6အချက်ကတော့နံပါတ်5အချက်နဲ့ဆန့်ကျင်မှုဖြစ်ပါတယ်။ဒီချက်လေးကိုပြောပြခင်မှာကျွန်တော်ရဲ့ channel လေးကို subscribe လုပ်သွားပေးဖို့အတွက်တောင်းဆိုပါရစေခင်ဗျာ။နံပါတ်6တာသမီးတွေကိုအလိုလိုက်လွန်းပြီးတော့ဘဲအရာမဆိုကိုတာသမီးပဲမှန်နေကလေးတွေဘက်ကအမှန်ပဲဆိုတာကိုတာသမီးတွေရဲ့ရှေ့မှာပြောဆိုလွန်အားကြီးခြင်းအခုလိုအရာရာမှာတာသမီးတို့ဘက်ကအမှန်လို့ပြောဆိုစင်ဆန်ခြင်းဟာကလေးတွေအတွက် over confident လို့ခေါ်တဲ့မိမိကိုမိမိယုံကြည်မှုလွန်ကဲခြင်းကိုဖြစ်စေတတ်ပြီးတော့နောက်တစ်ချိန်မှာကြီးမားတဲ့အမားကြီးတွေလုံမိစေတတ်ပါတယ်။ကလေးတွေဟာသူတို့ပြုလုပ်လိုက်တဲ့အမားကိုသိရှိတင်ပါတယ်။ဒါအပြင်အမားလုပ်ခြင်းဟာလူတွေအပေါ်စိုးကျိုးအန္တရာယ်ရှိတယ်ဆိုတာလည်းသိရှိတင်ပါတယ်။ဒါကြောင့်မို့လို့ကလေးတွေကိုအမားလုပ်တဲ့အခါမှာအမားလုပ်ခြင်းဆိုတဲ့ကျိုးစစ်တွေကိုတိကျရှင်းပြဖို့လိုပါတယ်။နံပါတ်5မိမိကိုယ်တိုင်ကမှားရွံ့တဲ့အမှုအကျင့်တွေကိုမရှောင်ရှားဘဲကလေးတွေကိုမလုပ်ဖို့ရှောင်ရှားဖို့ပြောနေခြင်း။အရန်ကိုတွေ့ရတာပါတယ်။ဥပမာက
คลีรีโกอาลูจอรีอนอนจอนซาราแจงฟูรีอนอนจอนซาราโคคาโคล่าชูยูรีอนอนจอนตอกดามะกาวบูโลเปียวซอซงมาณีบาลีเนี่ยมิมิโกไรงายะคุโลแจงฟูรีโคคาโคล่าชูยูรีโกคลีชีมามะเซนมะจินญะญะซะซาซาตอกมิเนจินนาวตะคุอุปมาก็รอโกตาตะมีรีကိုတူတူမာတွေကိုဖုန်းတွေ iPad တွေ laptop တွေအကြိုက်ကြည့်တာမကောင်းဘူးလို့ကိုတိုင်ကပြောဆိုဆုံးမနေချိန်မှာပဲကိုတိုင်ကတော့ဖုန်းနဲ့မျက်နှာနဲ့မခွာနိုင်အောင်ဂိမ်းဆော့နေတာ iPad နဲ့ဖုန်းနဲ့ iPad နဲ့မျက်နှာနဲ့မခွာနိုင်အောင်တုံးနေတာမျိုးတွေလှုပ်ဆောင်တတ်ပါတယ်ကလေးတွေဆိုတာလူကြီးတွေကိုအတုမြင်အသက်တင်တတ်တဲ့အရွယ်ဖြစ်တဲ့တကြောင်မို့လို့ဒါတွေဟာစင်ကျင်ရမယ်အချက်တွေဖြစ်ပါတယ်နံပါတ်၈အကြောင်းမှဖြစ်ဖြစ်ခဲ့တဲ့အရာတွေကိုလစ်လျူရှုခြင်းမိဘတွေအနေနဲ့ကိုယ်ကလေးတွေမူကြိုးသို့မဟုတ်အကြောင်းတွေမှာဘာတွေဖြစ်ခဲ့လဲဘလို့အခြေအနေလဲရှိလဲဆိုတာအိမ်ပြန်ရောက်ပြီဆိုတာနဲ့ကလေးတွေနဲ့ဆွေးနွေးပြောဆိုတင်ပါတယ်ကလေးတွေကိုကြောက်မှဖြစ်ဖြစ်ခဲ့တဲ့များဆွေးနွေးပြောဆိုခြင်းအပြင်ကလေးတွေရဲ့ကြောက်မှရှိတဲ့အခက်အခဲတွေသူတို့ကိုဘယ်သူတွေကအနိုင်ကျင့်လဲသူတို့မှာဘာတွေခက်ခဲရှိလဲဆိုတာတွေကိုသိရှိနိုင်မှာဖြစ်ပါတယ်နံပါတ်၉ကလေးတွေကိုလူရာထစ်ပို့ပြီး control လုပ်ဖို့အတွက်ထိန်းချုပ်ဖို့အတွက်ကြိုးစားခြင်းကလေးတယောက်ဟာတင်ပြောတာကိုတင်ဆုံးမနေတာကိုနားမထောင်ရင်ကလေးရဲ့အကြောင်းပြချက်တွေကိုနားထောင်ပြဖို့အတွက်ကြိုးစားပါမိဘတွေဟာတခါတရံတသမီးတွေနဲ့ပတ်သက်လာရင်ဆုံးဖြတ်ချက်တွေကိုရုတ်တရက်မြန်မြန်ချလိုက်တာမျိုးစိတ်တူစိတ်ဆက်လွယ်တာမျိုးတွေချိတတ်ပါတယ်သူတို့ရဲ့အကြောင်းပြချက် reason တွေကိုနားမထောင်ပဲ all hit စုပူငောင်းငန်လိုက်မယ်ဆိုရင်ကလေးကိုယ်တိုင်ကပါစိတ်ထဲမှာစိတ်တူလာတတ်တာမျိုးငါရှင်းပြလဲငါ reason ပေးလဲအပူပါပဲအချီနီးပါပဲဆိုပြီးတော့စိတ်ထဲကထင်သွားတတ်ပြီးတော့ပို့ဆိုလာတတ်ပါလေမိဘတွေရဲ့ parenting လို့ခေါ်တဲ့အုတ်ထင်းချင်းဆိုင်ရာနည်းပညာဟာစိန်ခေါ်မှုအခြေအနေများနဲ့တခါတရံမှာအံ့ဩပွဲကောင်းလာအောင်အခိုက်အတန့်များစွာဖြင့်ရင်ဆိုင်ကြုံတွေ့ရတတ်ပါလေတခါတလေစိတ်လှုပ်ရှားစရာကောင်းပါလေယခုပြောပြသွားတဲ့မှားယွင်းနေတဲ့သို့မဟုတ်ပြုပြင်တဲ့နီလန်းလေးတွေကိုမိဘတွေကူလေးတွေအတော်တွေအဖိုးအဖွားတွေအနေနဲ့မှတ်သားလိုက်တာချင်းအပြင်ကောင်းမွန်ပြည့်စုံတဲ့မိဘအုပ်ထိန်မှုမိပညာတွေနဲ့ကိုယ့်ရဲ့ရင်သွေးလေးတွေကိုအနာဂတ်အတွက်ထူးချွန်တဲ့ကလေးလေးတွေအဖြစ်ပြုစုပြောထောင်ပေးနိုင်မှာအသေးချာပဲဖြစ်ပါတယ်ခင်ဗျာကျေးဇူးတင်ပါတယ်ကျွန်တော်တောက်ချိုင်းပါ